စက်ရုပ်တိုက်ပွဲလက်ရှိချိန်ကနေစေစုနှစ်ပေါင်းများစွာကြာမြင့်လာရင်ကဘာကြီးကပြောင်းလဲသွားပြီးမိုးပြန်ရင်နေတဲ့အာကာသခေတ်ကြီးစီကိုရောက်သွားမှာပါဒီပုံမြင်လေးကတော့အနာဂတ်ကဘာကြီးရဲ့ဇက်လန်းလေးပါ AI တို့ခေါ်တဲ့ဤပညာတွေတိုးတက်လာမှုနဲ့အတူ2100ခုနှစ်မှာတော့လူသားတွေဟာစက်ရုပ်တွေကိုအလုံးစုံအားကိုးလို့ရနေပါပြီစက်ရုပ်တွေကိုဝန်ဆောင်မှုပေးတဲ့သူအနေနဲ့သုံးနေစက်ရုံလုံသမားအနေနဲ့သုံးနေသူတို့လုံနိုင်တယ်လို့ထင်ရတဲ့အလုပ်တွေမှန်သမျှကိုလုံကင်စီတယ်ခေဆက်ဆက်ကအစင်လာတိုင်းပဲဒီလိုတီထွင်ဖန်တီးမှုတွေကတော့လူချမ်းသာတွေအတွက်တော့ပျော်ရွှင်စရာပါပဲစင်ရဲသားတွေအတွက်ကလည်းထုံးစံအတိုင်းပဲဖဲ့ကျင်ခံနိုင်ရစေပါပဲအနာဂတ်မရှိရုန်းကန်ရှင်သန်နေရပြီးလုံးမပားနေကြတဲ့ဘဝတွေပါစင်ရဲသားတွေဟာအကူအညီမဲ့နေကြပြီးသူတို့ရဲ့အလုပ်နေရာတွေကိုစက်ရုပ်တွေနဲ့အစားထိုးခံလိုက်ရပါတယ်စက်ရုပ်တွေကိုဆိုရင်လေနေရာတိုင်းမှာအသုံးပြုနေကြပြီးသူတို့ကိုဖျော်ဖြေရေးအနေနဲ့အကစားကဏ္ဍမှာအဓိကအသုံးပြုကြတာပါစက်ရုပ်အကစားပြိုင်ပွဲတွေအများကြီးတွေကမှအဓိကပြိုင်ပွဲကတော့စက်ရုပ်တိုက်ပွဲလို့ခေါ်တဲ့ပြိုင်ပွဲပါနေ့စဉ်ချန်ပီယံကိုရွေးချယ်တဲ့ကမ္ဘာအနှံ့ကလူကြီးအများဆုံးပြိုင်ပွဲကြီးပဲဖြစ်ပါတယ်တော်တယ်မိကာဒီလိုလေးကျင့်ပုံမျိုးနဲ့ဆိုရင်ဒီနှစ်ဆူဖလာကလည်းငါတို့အတွက်ပဲဟုတ်ကဲ့မစ္စတာဘွန်ဂျိုကောင်းတယ်အဲ့လိုအားထုတ်မှုမျိုးကိုကြိုက်တာ14ကျင့်မှာတားရဲမဟုတ်သောမြို့ပြရဲ့အဝေးမြို့ဆောင်ကလမ်းလေးမှာနေထိုင်တဲ့ကောင်လေးတစ်ယောက်ရှိပါတယ်သူ့နာမည်ကဇန်ဒါတဲ့ဘဝအတွက်ရုန်းကန်နေထိုင်ရတဲ့17နှစ်သားလေးပါသူကတော့စွန့်ပစ်ထားတဲ့ရထားတွေထဲမှာနေထိုင်ပြီးအသက်ရှင်ဖို့အတွက်ကြုံရကြပန်းအလုပ်ကိုလုပ်ရပေမဲ့စက်ရုပ်တွေကိုစိတ်ဝင်စားသူတယောက်ပါပဲ Hey Mr. Mark Sano you know try ကျွန်တော်ကအလုပ်သွားလို့တော့ဒါဘာတူလဲ။သွားမတီးနဲ့။မင်းဟိုဘက်ကဟာကိုသွားလို့။ဆက်ရဲ့လုံးဆောင်မှုရဲ့အလုပ်ဖြစ်လားဆိုတာကိုစမ်းနားလိုက်။ဟုတ်ကဲ့ပါ။လုပ်ပါပြီ။ဇန်ဒါကအလုပ်လုပ်နေပြီမဲ့သူ့မျက်လုံးတွေကတော့အန်ဟောစရာစိတ်ယုတ်ကြီးကိုပဲခိုးပြီးကြည်နေမိတယ်။ငါဒါကိုတွေ့ဘူးပါတယ်။ဘမပါလဲ။ဟာ။ဇန်ဒါမှာမိသားစုမရှိဘူး။ရှိခဲ့ဘူးတာကိုလည်းမမှတ်မိတော့ဘူးသူပြောနိုင်တာကတော့ခက်ခဲတဲ့အခြေအနေမှာရှင်သန်မှုအတွက်တင်ယူလာရတာပဲဒါပေမဲ့သူ့ရဲ့စိတ်ရုပ်တွေကိုလေ့လာခြင်းတဲ့စိတ်ကတော့ရံမသွားခဲ့ဘူးကြိုးစိုးပါတယ်မစ္စတာတာသူမာခ်ငါ့ကိုပြောပါဦးဝိုးသူရဲကောင်းတာဆိုပဲကျွန်တော်စစ်ဆေးကြည့်ပြပါပြီဒါပေမဲ့တိုက်ပွဲဝင်နိုင်မယ်လို့မထင်ဘူးဗျာအဲ့ဒီပြင်လူသားထိန်းချုပ်မှုမှာလည်းအများကြီးပျက်စီးရတယ်အကယ်၍ခမည်းလိုချင်ရင်တော့ငွေစောင်းမှုစရုပ်အနေနဲ့တောင်းလို့ရပါတယ်လူပဲဖြစ်ဖြစ်စရုပ်ပဲဖြစ်ဖြစ်သူရဲကောင်းကတော့အမြဲသူရဲကောင်းမှာပဲဘာလို့ဒါပဲလိုချင်တာလဲစရုပ်တွေဝယ်လဲလို့ရတာပဲမရဘူးငါတို့အတူတူမကြည်ဝဲနှဲရအောင်ပါသူနဲ့မှမဟုတ်ရင်မဖြစ်ဘူးဘလို့ပဲဖြစ်ဖြစ်ပါကျေးဇူးပါပဲဗျာကျွန်တော်ကမစ္စတာတာဆိုခင်ဗျားကသူရဲကောင်းကြီးတာဆိုလားဟဲ့ဟုတ်တယ်ကျွန်တော်တောင်းပန်ပါတယ်ဒါပေမဲ့ဆရာတို့ပြောနေကြတာကြားလိုက်လို့ပါကျွန်တော်ထင်တာကတော့တန်ဆက်ရုပ်သူရဲကောင်းကြီးကအများကြီးတိုက်ခိုက်နိုင်ပါသေးတယ်ဆွဲတော့အလုပ်ပြန်သွားလို့နေရောဒီကလေးပြောတာငါကြားချင်တယ်ဆက်ပြောပါအောင်ကျေးဇူးပါဝိုးတန်ဆက်ရုပ်သူရဲကောင်းပဲငါနဲ့ဇက်တိုက်တောင်မှဆက်ရုပ်တိုက်ပွဲမှာအနိုင်ရခဲ့တာပဲပြီးတော့ငါမတော်တဆမဖြစ်ခင်တည်းပေါ့အရင်ကအကြောင်းကတည်ပြီးသားတွေပါကောင်းလေဒါကိုဘယ်လိုလုပ်လို့ရလဲဆက်ပြောအပြင်းမန်းအတွက်ကစိတ်မပူပါနဲ့ပြင်လို့ရပါတယ်
စင်စာတွေအစအနေပြန်လုပ်ရမယ်တကယ်ကောင်းခြင်းပေါ့ဒီဇိုင်းတွေကိုလည်းအဆင့်မြင့်ရမယ်ကျွန်တော်ပိုကောင်းတဲ့ version ကိုပြောရမယ်ဆိုရင်သူ့ရဲ့လက်ကို rubber နဲ့လုပ်ပြီးစင်စာလက်အိတ်တွေတက်လိုက်မယ်ဆိုရင်တနာရီကိုမိုင်30နှုန်းနဲ့လက်လွှဲပြီးတော့ထိုးလို့ရသွားပြီအခုကလူဝင်မီထိန်းချုပ်ရင်တုံ့ပြန်မှုနှေးနေရတွေ့ရတယ်အဲ့ဒါကြောင့် manual ထိန်းချုပ်မှုကိုလုံးဝဖြုတ်ပြရမယ်အခြေခံအားဖြင့်တော့တခါတရံမှာစက်ပစ္စည်းကိုယ်တိုင်က auto ထိန်းချုပ်နိုင်အောင်လုပ်ထားပေးရမယ်မင်းဘာကြံပေးခြင်းလဲအရေးပေါ်အခြေအနေ auto ထိန်းချုပ်စနစ်နဲ့ပြီးတော့မင်းတာတွေဘယ်လိုသိနေရလဲမင်းကိုကြည့်ရတာမျိုးစုံကသူတွေလိုပဲမဟုတ်လားအဲ့ဒါအမှန်ပဲဒါပေမဲ့ကျွန်တော်ကတဘွာလုံးစက်ရုပ်နဲ့စက်ရုပ်တိုက်ပွဲတွေအကြောင်းပဲလေ့လာခဲ့တာအဲ့ဒါနဲ့ပဲအသက်ရှင်နေတာပဲမင်းကအစင်းပြင်းနေမှုအကြံပေးလိုက်တာပဲဒါပေမဲ့ဘသူလုပ်ပေးမှလဲကျွန်တော်ပြင်ပေးမယ်ကျွန်တော်ပစ္စည်းတွေနဲ့ဘာကာနဲ့အချိန်တက်လာပဲပေးပါကောင်းပြီဒါပေမဲ့မစ္စတာတာဆိုမတ်ကသူ့အပေးလုပ်လိုက်ပါဒီနေရာအတွက်ကုန်ကြစေအားလုံးကျွန်တော်ပေးပါမယ်ပြီးတော့ကောင်းလေးနောက်တစ်လနေမင်းနဲ့တွေ့ကြမယ်စန္ဒာကတန်ဆက်ရုပ်သူရဲကောင်းကိုချက်ချင်းပဲပြင်ဆင်มาတော့တယ်ဒါကသူ့အတွက်အလုပ်တစ်ခုမဟုတ်ပါဘူးသူ့ရဲ့ဘဝအိမ်မက်ပါပဲသူ့အချိန်တွေကိုအလုပ်ယုံထဲမှာပဲကုံဆုံးနေပါတော့တယ်ကြားထဲမှာခဏပဲအိပ်ပြီးတော့နိုးလာတာနဲ့အလုပ်ထလုပ်တော့တာပဲကောင်းပြီကောင်းစိုးလေးမင်းကိုဆေးပြန့်ချေရမယ်ပြင်ဆင်မှုပြီးတဲ့အချိန်မှာတော့မတ်နဲ့တခြားသူတွေမယုံနိုင်အောင်ဖြစ်ကုန်ကြတယ်โอเบยดังไอ้ตันเซยตุเยกองล่ะဟုတ်တယ်ตันเซยตุเยกอง 2.0 ซันดาကมิสเตอร์ตาโซကိုသူ့ရဲ့တီထွင်မှုတွေကိုရှင်းပြပါတယ်သူရှင်းပြနေတော့မှာပဲมิสเตอร์ตาโซကသူငယ်ရွယ်တုန်းကလိုပဲซันดาရဲ့မျက်လုံးတွေတောက်ပနေတာကိုသတိထားမိသွားတယ်အဲ့လိုမျိုးလှုပ်လို့ရပါမင်းเซยပြိုင်ပွဲအတွက်လေးကျင့်ကျင်လားဗျာကျွန်တော်အဲ့လိုရှင်းနေပြောတာလားဟုတ်ကဲ့ကျွန်တော်အမြင်လဲလုပ်ချင်နေတာပါငါလဲလိုက်ခဲ့အခုတန်ဆေယုတ်တူရဲကောင်းကိုမင်းနာမည်နဲ့ငါစရင်ပေးလိုက်ပြီဒါပေမဲ့မင်းအစင်သစ်မဖြစ်သေးဘူးကျွန်တော်အစင်သစ်ပါပဲငါပြောတာနားထောင်ကောင်းလေးဒီပြိုင်ပွဲကငါတို့အရေးကြီးတယ်နာမည်ကြီးဖို့ပစံရဖို့မဟုတ်အဲ့တအရေးကြီးတာတခုတော့ပဲဒါမင်းတို့ပထမဆုံးနဲ့ငါတို့ကနောက်ဆုံးဖြစ်နိုင်တယ်ငါမင်းကိုပြန်ပွဲမစခင်ဒီလေးကျင့်စေခြင်းနဲ့ငါပြောတာချလားဟုတ်ကဲ့ပါမစ္စတာတာဆုံမင်းမမေဘူးကစေယုတ်တွေရဲ့နောက်မှာလူတွေရဲ့စွမ်းအားတွေရှိတယ်ဆန်တာကနေရောညရောလေးကျင့်နေတော့တယ်မစ္စတာတာဆုံကလည်းစောက်ထဲမှာမပါတဲ့စီဝိုင်းထဲကနီးစနစ်တွေကိုတင်ပေးတယ်နေရက်တွေဖြတ်ကျော်လာပြီးတဲ့နောက်တွင်ပွဲရဲ့လီလာတဲ့အချိန်မှာတော့ဆန်တာနဲ့တန်ဆေယုတ်တွေကောင်ကနကူတစိတ်ဖြစ်ပြီးတော့နေသားကြလာတော့တယ်။ကံကောင်းပါစေကောင်းလေး။လူဒီမီများခင်ဗျာ။2100ခုနှစ်စရုပ်တိုက်ပွဲကြီးမှာကြိုးဆိုပါတယ်။အပွဲပွဲအစည်းအဝေးနေနေကတော့ဒါမနေတာနဲ့တန်ဆေယုတ်သူရဲကောင်းပဲဖြစ်ပါရယ်ခင်ဗျာ။ Okay ။ငါတို့စကြဆုံး။ချော့เล่นต่อบะบีลูจีมีนโลกเนี่ยออนไลน์ดูก็แซกกันไปอึงโกทรัพพอลาบะบีเดสยอตุเยกองโกอาบีจาบะโฮนาวเยตะกะบะอเนงเนอะเกมาเวซันดาเนตันสยอตุเยกองฮาปวยบองยาซองโกชินเปียนเกบีปวยไดมาเลตูนุเนชินเปียนดูไดจ้องเนจายาเดตันสยอตุเยกองกะอะยอกไดโกจ่อแฟบีซียาเยไคซองโกตะยอกลาเกเดโอ้เบี้ยยีตันสยุตุเยกองก็รอเย็ดตันไม่ได้หรอกบาบูตาเยมอซูสร้างจิเนียล่ะเม้งจิเนียล่ะเม้งจิเนียก้าวเหมอะคู่ส่วนยินซันนาเยนามเมก็ตะดิ้นซาเนลูลูเยปิเซพยาโอยောက်นี่บาบีตูก็นามเมจีนี่บาบีตันสยุตุเยกองเปลี่ยนพ่อล่ะบีงาโกอนันยูจินเนียเบงาตะเงเจี้ยฮังก็รอตูโกลุกเกราเมทวาบีทีเนมิกาจูโอเคเสียကောင်းပါလေကောင်းလေမင်းကိုဖိုင်နဲ့ရောက်ပြီကြောက်စရာကောင်းတဲ့ပြိုင်ဘက်ကစောင့်နေရဆိုတာမှတ်ထားตาရဲမုံဆိုးပဲอือหือဒီနေ့တော့မင်းကငါဘေးအားမပေးချင်ပါဘူး
မင်းကောင်းကောင်းလှုပ်ထားတာပဲဒီနေ့တည့်နားလိုက်ပါတကယ်လားဟုတ်တယ်ဟိုးမစ္စတာဒါဆိုမင်းရဲ့အကောင်းဆုံးပဲပျော်ရွှင်နေတဲ့ဇန်နာကတော့မြို့ထဲကိုသွားပြီးပေါ်ပါတဲ့ခြေလမ်းတွေနဲ့ပျော်နေတော့မှာပဲတော်တာတူတူအဆင်ပြေလာရင်ကျွန်တော်တို့ခွင့်ပြုပါတော်တာသူအဆင်ပြေပါတယ်ဒါပေမဲ့သူ့ဘယ်ချက်တော့ကတော့ဒဏ်ရာတော်တော်ရထားတယ်သူလွယ်ကြောင့်အများကြီးတက်တာသွားတာကျေးဇူးပါခင်ဗျာတော်တာသူပြန်တိုက်ခိုင်းလင်ပါလားခင်ဗျာအခုချိန်တော့မရသေးဘူးသူအနားယူအောင်မယ်ငါမင်းကိုဒုက္ခတွင်းနေကိုမသွင်းခဲ့သင့်ဘူးလုံးရဲ့25နှစ်တောင်းရတယ်ဒီလိုအဖြစ်မျိုးပဲမာစီမာဖြစ်ခဲ့ပြီးကိုတိမတန်ဆွမ်းပေါ်ရနဲ့နေနေရတာဟိုကောင်လူစိုးပုံကြိုထတ်လုပ်လိုက်ပြန်ပြီငါတောင်းမှန်ပါတယ်ကွာမစ္စတာတာဆိုကျွန်တော်တိုက်ခိုက်ရှင်နေမရဘူးမင်းမတိုက်ရဘူးတတအောင်နားပြီးမင်းနေရာမင်းပြန်တော့မျိုးကြီးကမကောင်းဘူးမင်းလိုရိုးသားတိုးစားတဲ့သူတွေဒီမှနေဒုက္ခရောက်သွားမှာငါသွားပြီးမင်းရဲ့ဒုတိယဆုကိုသွားယူပေးပါမယ်။မင်းစူးစမ်းခဲ့ရတာပဲလေ။မစ္စတာတာဆို။ final ဘွဲနေကိုရောက်လာပါပြီ။ပရိသတ်တွေကတော့သူတို့ချန်ပီယံဒဏ်ရာရတာမသိကြပါဘူး။သူတို့ကတော့စောင့်နေကြတော့မှာပဲ။လူကြီးမင်းမြတ်ခင်ဗျာ။သုံးနှစ်ဆက်တိုက်ချန်ပီယံမီကာချူးနဲ့သူ့ရဲ့သားရဲ့မဟုတ်ဆိုအားပေးလိုက်ကြပါဦး။ตูเน่ရှင်ပြိုင်မဲ့ပြိုင်ဘက်ကတော့ထိတ်တိုက်ပွဲစဉ်မှာတော့အဆုံးဆုံးရှင်ပြိုင်မဲ့ပွဲဖြစ်ပါတယ်တန်ရဲ့ဆေးရုပ်သူရဲ့ကောင်းကြီးမလှနိုင်ဘူးတူတန်ရရပြီးတော့ဆေးရုံကိုရောက်နေတယ်တန်ဘုဆိုးကြောက်နေလားမလဒါတွေလောင်ပြောင်နေတော့မှာပဲရုပ်တရက်တန်ဆက်ရုပ်သူရဲကောင်းကြီးကကြီးမာနိုးဆန္နာမင်းမလို့ငါတို့အရင်လိုပြန်ဖြစ်မခံနိုင်ဘူးငါတို့မင်းအတွက်လက်တော့ပြန်ရမယ်လူကြီးမင်းမြတ်ခင်ဗျာစိတ်လုံးရှားစရာပြန်ပွဲကြီးကတော့စတင်ပါပြီဘာတော်ငါပြိတ္တတွေကြီးကြပါအောင်တန်ပေါင်းများစွာကတိုက်ရိုက်ကြည့်နေရပါခမချောစက်ရုပ်တွေစတိုက်ခိုက်ကြတော့တယ်မီကချူကတော့အချိန်မစွဲပဲဇန်တာကိုဝင်းတိုက်ပါတော့တယ်ရာစီရလကတော့တိုင်းမုစုကတန်စက်ရုပ်သူရဲ့ကောင်းကိုကစားနေတယ်လို့ပါပဲမင်းမမေဘူးကစက်ရုပ်တိုင်းရင်တော့မှလူသားတွေရဲ့စွမ်းအားရှိတယ်ဒီရရေးသူလုံနိုင်လိုက်ပါပြီဒါဆေယုတ်သူရဲ့ကောင်ကတားရဲ့မုံဆိုးကိုအနိုင်ယူပြီးချန်ပီယံဖြစ်သွားပါပြီလူကြီးမိများခင်ဗျာဒါကတော့အောင်နိုင်သူတန်ဆရုပ်သူရဲကောင်းပါမင်းလုံနိုင်ပြီမဟုတ်ဘူးကျွန်တော်လုံနိုင်ပြီဇန်နာဆိုတဲ့မြို့ဆောင်ကကောင်လေးကသူ့ဘဝအတွက်ကိစ္စကြီးကိုလုံနိုင်ခဲ့တာကသူ့ရဲ့အရှုံးမပေးတဲ့စိတ်ဓာတ်ကြောင့်ပါဒါကအစပဲရှိပါသေးတယ်ဆရုပ်တိုက်ပွဲကလည်းပြန်လာမှဖြစ်ပြီးတော့တန်ဆရုပ်သူရဲကောင်းကလည်းပြန်လာဦးမှာပါ